ဒီနေ့သဘာဝတံခွေလုပ်ငန်းတွေဒုတက်ကောင်းမွန်လာဖို့အတွက်လိုအပ်တဲ့ချက်ချာချာတည်ယူပို့ဆောင်ရေးလိုဂျစတီဟပ်နဲ့ပတ်သက်တဲ့ဒီပညာသစ်တွေအကြောင်းဂျပန်ကုမ္ပဏီ ဒီဘောလိုအပ်ချက်တွေကိုကုန်တင်းပြမလာပဲဆက်တဲ့နိုင်မယ်စကန်တော့တစ်ခုဖြစ်လိုဂျစတီဟပ်ဆိုတဲ့ချက်ချာချာတည်ယူပို့ဆောင်ရေးလိုအပ်တယ်လို့စွမ်းဝင်ဦးဌာနညွှန်ကြားရေးမှုချုပ်အောင်ဦးစိုးမြင့်ကပြောပါတယ်ငွေကြေးကတော့သူကန်းတော်မှာသူဒီဘော်ဒါ လိုအပ်မဲ့ချင်းတွေကိုဖန်တီးဖို့အတွက်လုပ်တဲ့အစီအစဉ်ဖြစ်ပါတယ်နော်အကုန်ကြများမယ်လိုဂျစတီဟပ်တွေတိစောက်ဖို့အချိန်ခုနှစ်လောက်ကြာနိုင်ပြီးဝင်လာကြမယ်အော်ပရေတာတွေနဲ့ဆန္ဒထက်တူကြမှာကောင်းတဲ့ဖော်နိုင်မယ်လို့ဆိုပါတယ်သိမွေးတော့တဲ့ကာလ2017လောက်မှာစတင်လုပ်ကင်နိုင်မယ်ဒီနှစ်နဲ့သဘာဝတံခွေတိုက်တစ်ခုတွေ့ထားပြီးရခိုင်ကမ်းလွန်ဒေသတွေမှာလည်းတံခွေတိုက်အစ်စ်
ဒီပရောဂျက်ကြီးလေးလုပ်ဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့ဒီအထူးသဖြင့်ဒီပရောဂျက်ကိုလုပ်ဖြစ်ခဲ့လို့ရှိရင်ဒီပရောဂျက်ကိုလုပ်ဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့ဒီအထူးသဖြင့်ဒီပရောဂျက်ကိုလုပ်ဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့ဒီအထူးသဖြင့်ဒီပရောဂျက်ကိုလုပ်ဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့ဒီအထူးသဖြင့်ဒီပရောဂျက်ကိုလုပ်ဖြစ်ခဲ့လို့ရှိရင်က
ကျွန်တော်တို့ရဲ့ပြည်ညာစံရလုပ်ငန်းတွေလုပ်ကိုင်နေပြီးလော့ဂျစတစ်ဟပ်နဲ့ပတ်သက်တဲ့ထောက်ပံ့ပစ္စည်းနေပြည်ညာတွေကိုရှင်းလင်းပြောဆိုခဲ့တဲ့ Technology for logistic hub facilities in Myanmar, which is used for the efficiency of the oil and gas development and the production, and that is located between on land and the production facilities in order to save the cost and services.